Alo Menglaba, Dine Ma, Tendo Go Papaya, Pyoshin Chinyin, the China Tutipin Jama Chimbiba, say Agu, Tota Chimya Ninet, no Yoga Mumu Kansaya, Meso Indine, Matino, Alo Papaya, Yeshu in Ama, Pin Jama Chimbibo, Anjano Ninet, Sue Down Sanda Bu, Biba, eh? Dine Manema, Ain't our Mamita, so the Gons in Nature Nin Abe Lure, Adika Jancha Guro. တရားဟောရာကြံခံကြီး6ငယ်6နဲ့ခုနှစ်မှာတွေ့နိုင်ပါတယ်အတူတကွာဖွင့်ပြီးတော့ဖတ်ရအောင်ယနေ့ငါမှာထားသောစကားကိုနှလုံးသွင်းရမည်ထိုစကားကိုတင်ဤတာသမီးတို့အားကြိုးစားယူသွင်းတင်ရမည်အိမ်၌ထိုင်လျက်နေသည့်ဖြစ်စေခရီး၌တွားသည့်ဖြစ်စေအိတ်လျက်ထလျက်ရှိသည့်ဖြစ်စေထိုစကားကိုပြောရမည်ဤကြံချက်အပြင်တင်တို့မိသားစုကိုဖတ်ပြကောင်းကြီးချပေးပါစေ ဖရာအနေနဲ့ကျွန်တော်တို့ကိုချစ်တတ်တဲ့အရေးအချင်းရှိအောင်ကောင်းကြီးပေးတယ်ဆိုတာတွေ့ရအဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ကောင်းကောင်းမချစ်တတ်ရင်တောင်မှဖရာအချစ်ချင်းမေတ္တာဖြစ်တဲ့အတွက်ကြောင့်ဆုတောင်းတဲ့ခါမှာကျွန်တော်တို့အနေနဲ့ချစ်တတ်တဲ့နှလုံးသားရှိအောင်ဆုတောင်းတယ်ဆိုရင်ဖရာအနေနဲ့ကျွန်တော်တို့ဆုတောင်းတန်ကိုနားညောင်းမှာဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ
ကိုတောင်မှကျွန်တော်တို့ကသင့်ဖရာချက်ချက်ချက်မေတ္တာကိုဝေငှဖို့ဖရာကလိုရှိတယ်ဆိုတာတွေ့ရတခါတလေကျွန်တော်တို့အနေနဲ့ဖရာအမှုတော်အတွက်ဖရာအတွက်တည့်တည့်ခံဖို့တအားအလုပ်များတယ်သူတပါးကိုနော်ကျွန်တော်တို့ခေါ်တယ်ပြောတယ်နီးအမျိုးမျိုးနဲ့ဖရာအမှုတော်ဆောင်ပြီးတော့ဒါပေမဲ့ကျွန်တော်တို့အချစ်ဆုံးဖြစ်တဲ့လူတွေအတွက်တော့ကျွန်တော်တို့ဖရာရဲ့ချစ်မေတ္တာကိုမပေါ်ပြဘူးမပြောပြဘူးတက်တယ်မခံဘူးဆိုတာတွေ့ရအဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့အားလုံးအတွက်အရေးကြီးဆုံးဟာပါလေဆိုတော့ကျွန်တော်တို့အိမ်ဟာကျွန်တော်တို့ပထမဦးဆုံးသာသနာပြုမဲ့နေရာဖြစ်တယ်ဖရာရဲ့ချစ်မေတ္တာကိုကျွန်တော်တို့အိမ်မှာအရင်ဆုံးကျွန်တော်တို့အနေနဲ့ပေါ်ပြဖို့ဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်အနေနဲ့ဖရာရဲ့ချစ်ခြင်းမေတ္တာကိုအိမ်မှာเนาะပေါ်ပြဖို့ဖြစ်တယ်။တခါတလေကြတော့ကျွန်တော်တို့အနေနဲ့ဒီကိုယ့်ရဲ့ဘယ်လိုပြောရမလဲဆိုတော့เนาะကိုဟာဖရာကိုယုံကြည်တယ်ဖရာကိုချစ်တယ်ဆိုတာကိုယ့်ရဲ့မိသားစုကိုယ့်သားသမီးတွေအနေနဲ့ကိုယ့်ရဲ့အပြောအဆိုအနေထိုင်အပြုအမူအားဖြင့်သိဖို့အရေးကြီးတယ်ဆိုတာတွေ့ရ။တခါတလေကျွန်တော်တို့အနေနဲ့သူတို့ဘာပေါ်မအင်မတန်မှစိတ်ရှည်တယ်တဘောထားကောင်းနေတာပဲမယ်အိမ်မှာကြတော့နည်းနည်းလေးဖြစ်တာနဲ့စိတ်တူတယ်နည်းနည်းလေးဖြစ်တာနဲ့စိတ်ဆိုးတယ်နည်းနည်းလေးဖြစ်တာနဲ့ကျွန်တော်သားသမီးနဲ့မိသားစုပေါ်မှာတီးမခံနိုင်ဘူးဆိုတာတခါတလေကျွန်တော်တွေ့ရပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့เนาะကြမ်းတမ်းတဲ့စကားပြောတယ်တခါတလေဆဲတောင်ဆဲမိတယ်ဒါဟာเนาะဖရားလုံးဝအလိုမရှိတဲ့ရာဖြစ်တယ်အဲ့တော့ကြောင့်ဖယားကကျွန်တော်တို့ကိုချစ်တယ်လို့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့မိသားစုကိုကျင်ကျင်နာနာစကားပြောဖို့ချစ်ချင်းမေတ္တာပြဖို့ဖယားရဲ့တရားကိုပစက်အားဖြင့်ပြောယုံမကဘဲနဲ့ကျွန်တော်တို့ကိုယ်တိုင်အသက်တာအားဖြင့်ဖယားရဲ့ချစ်ချင်းမေတ္တာကိုကိုယ်အိမ်မှာပြဖို့ဖြစ်ပါတယ်အဲ့လိုဖြစ်နိုင်အောင်လဲကျွန်တော်တို့အနေနဲ့เนาะအခွင့်အရေးဟာဖယားရဲ့ဒီချစ်ချင်းမေတ္တာကိုအိမ်ထောင်မှာကျွန်တော်အနေနဲ့လင်းစေဖို့အရေးကြီးတယ်ဆိုတာတွေ့ရတယ်။တခါတလေကျွန်တော်မိသားစုမှာတခါတလေယုံကြည်တဲ့လူနဲ့မယုံကြည်တဲ့လူတူရှိတယ်မိသားစုရှိနိုင်တယ်။နော်။အဲ့လိုမိသားစုတောင်မှကိုအာမတရားအဆက်ဆံခံရကျင်တောင်မှကျွန်တော်အနေနဲ့စိတ်ရှည်ပြီးတော့တီးခံပြီးတော့ဖရားရဲ့ချစ်ခြင်းမေတ္တာကိုကိုယ့်ရဲ့အပြောအဆိုကိုယ့်ရဲ့အနေထိုင်အားဖြင့်တည်တည်ခံဖို့ဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရအဲ့တော့ကြောင့်ကျွန်တော်တို့ရဲ့တည်တည်ခံမှုကျွန်တော်တို့ရမှုတော့အိမ်မှာစရမယ်ဆိုတာတွေ့ရယောရှုခိုင်း20လေးအငယ်ဆက်ငါမှာပါပြောလဲဆိုတော့ဒီနေ့မှာတင်ဘသူကိုဘသူကိုကိုကွယ်မလဲဆိုတာရွေးပါယောရှုကပါဆက်ပြောပြတာငါနဲ့ငါမိသားစုကြတော့ငါဖယားကိုရွေးတယ်ဆိုတာတွေ့ရအဲ့တွက်ကြောင့်ဒီနေ့မှာကျွန်တော်ဖယားအမှုဆောင်တယ်ကိုတယောက်ပဲဆောင်ပြီးတော့သူများအတွက်ပဲလုပ်တယ်ဒါပေမဲ့ကိုဇနီးကိုခင်ပွန်းကိုသားသမီးတွေကိုမေ့တယ်ဒါပေမဲ့ဒီနေ့မှာကျွန်တော်တို့အတွက်ရေးကြီးဆုံး
จันทร์โรยเล่างานขวัญจันทร์โรยมีเสียงหาจันทร์เองพิษเลยจันทร์มีดาวสุวรรณพิษบีดอตุโรกจันทร์ชิดชิมิดาเนตได้อภิโอสุอาพิอันนี้อัตไทม์อาพิพยาบุเอระอิมดามะเยจีเลยสุราตุยะแต่ตัวจังดีเนี่ยมาอภิพิษได้ลุยอ๋ออเมพิษได้ลุยอ๋อโกยมีดาวสุอปอมาเสียชีในอังพยาโกสุดาวมาตีขันในอังพยาโกสุดาวมากูตาตมีเด็กกูเก่งเสียเช่นละแท้กูตาตมีกูชิดเช่นไม่ได้อาเพียอภิเอวะชิบุพี่รอกูตาตมีเด็กอาเช่นเนี่ยอ๋องาตาตมีเด็กอ่ะน้องคลีอยู่เบสิเตเร่ลุงเออยู่เบสิเตเร่สุดากูเนี่ยมันไหนเบเนี่ยน้าเล่ปีบุพยากรสุดาวมาเอร่ามักเบเนี่ยเอร่าบีมากูมีตาสุอาลงกูน้องตีขันในเดน้าเลยนายเดคุณลุนนายเดชิดนายเดปีมาเบสจนรู้อันเนี่ยอับยามาอมุดอสาวนายบุสาวนายมาพิษเดเอเดรจาวดีเนี่ยมาจนรู้อารมณ์คริสต์อัตวะเยซูอัตวะเตเตขันบุตาวันสิเดแต่เป็นแม่ดีเนี่ยมาจนรู้เยปฐมะเตเตขันเชนลุงอาหากูยามีตาสุพิษเดสุราแต่อารมณ์ตียาบาสูไอ้ด้วยจังดีเนี่ยจันทร์โรอารมณ์เนี่ยกูเย่เข็มบุญอปอมากูเย่จันีอปอมากูเย่ตาอปอมากูเย่ตมีอปอมาขาดใจเถอปูตีขานายเอาขาดใจเถอปูน้าเลยนายเอาขาดใจเถอปูเช่นนายเอาแต่เชียงลงจันทร์อภิเดินเดลูแต่เชียงลงตาตมีกูสูเดลูส่วนยังจันทร์ด่าเด็กกูยัดดันบีดอชิดเช่นไม่ตาพยาบีดอจันทร์รุ่นเนเน่มีตาสุอปอมาตาตนาพิวบีดอพยายะชิดเช่นไม่ตากูเวงานในอังเตโนอาลงกูพาพยากรงิจฉาเบบาเซอามินกองเกมโบนัยชิโรมุดอจันทร์รุ่นพะจันทร์รุ่นดีกูรอมุดวดเวดค่ะเนมอาญะมาอาจูสัตบะอิดูดอเลจันทร์รุ่นชิสงดอมีตาสุกูเมตบะอิดีเนดวนจันทร์รุ่นอาลงดีมีตาสุตาตนาดีปฐมาอุสงจันโรอีเล่างานพิบัติเยจีส่งเล่างานพิบัติจันโรจันนี้เข็มปมยาโกชิดดัดโดตาตมีมาพิเศษรอมุบะตาตมีมาโกตีขันโดตุมีพิเศษรอมุบะตาตมีมาโกนาเลปัดดัดโดตุมีพิเศษรอมุบะจันโรดีตาตมีมาโกสูปูเจียงเมาโดตุมีพิบัติกะแต่เชียงลงพิเต็นโดลุมีพิบัติกะจันโรโกเปียงเลบีคริสต์โดยชิชิเมตตาโกจันโรเมียนนาจันโรอเปียวโซจันโรอลูกายอาพิมพ์ยานายโดตามยาตมีมยาพิจนายบุยาจันโรโกอตองพิวดอมบะจันโรโกเปียวเลรอมบะคริสต์โดยนามารอพิมพ์สุดาวบายพาอาเมน